ောင်းစီတော်တီဖားကိုကွယ်ဖို့တင်ကုဒရာကုံမြီကိုညွန့်ပြပေးခဲ့တဲ့နတ်မင်းကြီးတွေထဲတပားဖြစ်တယ်လို့အဆိုရှိတဲ့စူးလေဘိုးဘိုးကြီးဟာလောကီချမ်းသာကိုပေးနိုင်တယ်လို့ယုံကြည်ကြတဲ့အတွက်အများပြည်သူတွေကကိုးကွယ်လာကြတာနှစ်ပေါင်းအတော်ကြာမြင့်ခဲ့ပါပြီ။ပွင့်တော်မူပြီးတဲ့ဖျားလေးစုကိုမိတယ်လို့အဆိုရှိတဲ့သက်တော်ရှိစူးလေဘိုးဘိုးကြီးခံမှာလောကီရေးရတွေအတွက်ခုနှစ်ရက်သားသမီးတွေလာရောက်ပြီးကတော်ဝဲ၊တောင်မွေး၊ချုံဘွား၊ဝလဲတော်တွေကိုအဒိဋ္ဌံနဲ့ဆက်ကြပြီးစုတောင်းပြေတာကြောင့်အလူရှင်တွေနေ့စဉ်တိုးပွားလာနေတာပါလို့ရှင်းပြသူကစူးလေစီတော်ရဲ့ဥပဒကဥကြည်ဝင်းမှာစုတောင်းမှုအောင်မြင်ရင်လဲအဋိထံအောင်ပွဲလုပ်ကြရင်လူတွေရဲ့အားကိုးမှုကိုခံယူနေရတဲ့ဘိုးဘိုးကြီးဖြစ်လာတယ်လို့စူးလီဘိုးဘိုးကြီးနတ်နန်းမှာရှိတဲ့ဥကြည်ဝင်းကပြောပါတယ်။ဘာစူးလီဘိုးဘိုးကြီးဟာနော်တရားလေးစုကိုမိပြီးတော့ခုနကပြောခဲ့တဲ့အတိုင်းတတ်တော်ရှိဘိုးဘိုးဖြစ်တဲ့အတွက်ကြောင့်လူတွေကလာပြီးတော့အဋိလိုအဋိထံကြတယ်စုတောင်းကြတယ်။ဘုံမပြောအောင်ကပေးပန်းမှန်ဒီကရောပွဲလှူပြီးတော့စုတောင်းတာမျိုးကတမျိုးနော်တောင်ဝေးလူပြီးတော့ဆူတောင်းတာမျိုးကတမျိုးချုံဘွားဘောင်းတော်လူပြီးတော့ဆူတောင်းတာမျိုးကတမျိုးနော်နောက်ဝေလဲတော်လူပြီးတော့ဆူတောင်းတာမျိုးကတမျိုးအမျိုးမျိုးအမကိုလာရောက်ပြီးတော့လှူဒန်းဆူတောင်းကြတယ်အဋိဌာဏပြည့်လို့ဆူတောင်းတာပြည့်လို့အလူရှင်တွေတနေ့တည်းတနေ့တိုးပွားများပြားပြီးတော့လာရောက်လှူဒန်းကြခြင်းဖြစ်ပါတယ်ရုံယုံကြီးကြီးလေးလေးစစနဲ့သာဘာသာတရားနဲ့အလူတန်းတွေလို့ရင်စူးလီဘိုးဘိုးကြီးကအမှန်တကယ်ပဲစောင့်ရှောက်တာကြောင့်အခက်ခဲရှိတိုင်းဘိုးဘိုးကြီးစီလာပူဇော်ကြတော့ရင်အလုံးစုံမဟုတ်တော့အတိုင်းသာတစ်ခုထီတော့ဆူတောင်းပြေပါတယ်လို့ဘိုးစင်ပေါင်းဆက်ကိုးကွယ်လာခဲ့တဲ့သူမဆုစုနိုင်ကပြောပါတယ်ဒီဘဘိုးဘွားရဲ့အဆင်ဆက်အလိုမျိုးပဲလာရောက်ဟိုဟာဒီလိုကြတယ်အဲကျမတို့ဆူတောင်းတဲ့တိတ်ထန်တဲ့အတိုင်းလဲတကယ်တမ်းပြည့်ပြောင်းတယ်ရုံကြီးကြီးလေးလေးစားစားနဲ့ဟိုဘာသာတရားတော့ပြီးတော့အလူတန်းနဲ့တော့ပြီးတော့ဆူတောင်းလို့ရှိရင်ဒီဘိုးဘိုးရတကယ်စောင့်ရှောက်ပါဆူးလီစီတော်ဘတ်ဆောင်ပြင်စင်ချိန်ဆူးလီဘိုးဘိုးကြီးကိုစီတော်ရင်ပြမှာတီးကြနတ်နန်းနဲ့တီထားကိုးကွယ်ခြင်းမပြုမီလေးစုနတ်ကြီးလိုအမိရပြီးဘတ်တာကဘာမှာပွင့်တော်မူပြီးတဲ့ဖျားရှင်တွေကိုမိတဲ့သူတော်စင်နတ်လိုအယူရှိတဲ့ပြင်1306ခုနှစ်ရွှေရကုံတမိုင်းပြိုရာရွှေရကုံစီတော်တီထားကိုးကွယ်မဲ့တီနေရာကိုညွန့်ပြပေးခဲ့တယ်လို့အဆိုရှိတဲ့ကြောင်းဂောဘကအဖွဲ့ဝင်ဦးကြိုင်မြင့်ကပြောပါတယ်မြမပြည်အနှံ့ကဖျားစီတီတွေမှာရှိတဲ့ဘိုးဘိုးကြီးတွေနှမင်းကြီးတွေမေတော်တွေဖျားရပောက်ပုံကိုယ်တွေကိုယုံကြည်မှုဟာမဟာယနနွယ်တယ်လို့ပြောနိုင်တယ်လို့လူတဦးချင်းစီရဲ့ယုံကြည်ချက်နဲ့တတ်ဆိုင်တာမျိုးဖြစ်ပေလို့မရဘူးလို့ဆိုပါတယ်ခြေရဝါရာမို့ဘယ်နဲ့ဝန်ကမဟာယနနွယ်တဲ့เนาะဒီလိုယူဆတွေကိုလူကစိတ်ကယုံကြည်ကြတာပေါ့တဦးချင်းစီကသူတို့ရဲ့ယုံကြည်မှုနဲ့သူတို့လှုပ်ကြတယ်ကိုးဝဲကြတယ်เนาะဟိုဒါတွေကတော့ပြစ်ပယ်လို့မရတဲ့အော်လည်းပေါ့နော်အဲဒီအယူအဆတွေဖြစ်ပါတယ်ရန်ကုန်ရောက်တိုင်းစူးလီစီတီကစူးလီဘိုးဘိုးကြီးစီမှာအထိတ်ထန်ပြီးစိတ်ပြီးစုတောင်းလို့ရှိသူပခုတ်ကူဇာတိဦးသိန်းဝင်းကလူသားတွေအပေါ်မှာထားတဲ့စူးလီဘိုးဘိုးကြီးရဲ့မြင့်တာတရားကြောင့်အခုထိယုံကြည်နေတာဖြစ်တယ်လို့သူ့အမြင်ကိုပြောပြပါရယ်ရန်ကုန်ရောက်တဲ့ဆိုရင်ကစူးလီဖျားကခုပြည့်တဲ့ချိန်ထဲကဒီမှာပါစူးလီဘိုးကြီးရှိတယ်ဒီလိုပဲဖွင့်တော်ဘူးလို့ပေါ့စုတောင်းရင်ပြည့်တယ်ဆိုပြီးတော့ပြောကြတဲ့အချင်းအစားပြီးတော့ပြည်လက်လာပြီးတော့ရောက်တဲ့ခါမှာလာပြီးတော့တိုင်တယ်စူတောင်းပြတာပေါ့စူတောင်းတဲ့ခါတိုင်းမှာလည်းဒိတ်ချာစူတောင်းလေးတွေပြည့်တော့ကြတော့နောက်ပိုင်းလည်းယူမီတက်ဝင်ပြီးတော့လာပြီးတော့တိုင်တယ်စူတောင်းပြတာပါတော့နော်